ရှိစုတော်အစွန်ကုန်သောအနန္တနှင့်ပြည့်စုံတော်မူသောရှင်တော်မြတ်ဖရာအားဘဏ္ဍာယုကျိုးလက်ဆောင်မူ၍ရှင်ကိုဥခိုက်ပြီးဖရာသားတော်ကြီးအစစ်ဖြစ်တော်မူသောရှိစုတော်ရှင်အဂ္ဂမဟာပန္နိတမောဂုတ်ဆရာတော်ဖရာကြီး၏ရှိစုတော်ကုန်တော်ညံတော်တို့ကိုအမြဲသာဝရဥထိတ်မှထားပြီးဆရာတော်ဖရာကြီးမှပိဋကတ်သုံးပုံကိုမွေနောက်၆ချာအနှစ်သားထုတ်ပြီးခန္ဓာဉာဏ်ရောက်သဘောပေါက်ပါစေခြင်းကဖရာအားပေါ်ကြဆုံးမဟောကြားတော်တော်မူတဲ့ဥပန္နတရားအတိုင်းယေရှုရှင်မဟာကမ္မထာနာစရိယဆရာတော်ဥတုမနနိပေညွန်ကြားတင်ပြထားသည့်အတိုင်းဥပဇင်းတို့လေ့လာထားသလောက်ကြိုးစားထားသလောက်ဉာဏ်ရောက်တဲ့လောက်ကိုတရားဒဂမ္မရိအားကျေးဇူးပြုသွားပါမယ်။ငါသည်မုတ်ချသေးရမည်သုံးကောက်ပွားကြပါ။ငါသည်မုတ်ချသေးရမည်အချိန်ပိုင်းသာလိုတော်သည်အသေးမဦးခင်ညံဦးအောင်အာထုတ်ပါတော်မူကဲအသေးမဦးခင်ညံဦးမဲ့တရားလေးတွေအချိန်ရှိခိုက်စားလဲကြရအောင်ယနေ့သာသနာတော်နှစ်2563ခုနှစ်ကောဇာတက္ကနေ1381ခုနှစ်ဟွာဇိုလာဇန်ကိုရနေမန္လေးတိုင်းဒေသကြီးညောင်ဦးမြို့နယ်ငှက်ပြတောင်ရက်ကွက်အဖွဲကွက်အမှတ်80ဓမ္မရိပ်သာကြီးအတွင်း၌ဆယ်ရက်တိုင်းတိုင်းကျင်းပပြုလုပ်အပ်သောမောဂဝိပဿနာတရားဝဲကြီးကလည်းကိုရမြောက်လာတဲ့နေ့နှစ်နှစ်ပိုင်းပဋိစ္စသမုပ္ပန်နေ့သစ္စာလေးပါးတရားတနေ့ကွယ်တည်နေသူတခါကူမေယောကတည်ဘူးမထင်ပါနဲ့နေကွယ်တာအကျိန်များရင်ဖြင့်တည်နေရွာတစ်ကျိန်သွားရလိမ့်မယ်တားလို့ရဘူးတဟတဝေကလင်္ကာကဗျာလေးပဲဖြစ်တယ်ပေါ့ဘဝတန်တရာကိုဖျက်သန်းနေကြတဲ့ခန္ဓာပိုင်ရှင်တွေအတွက်တည်ခြင်းတရားဆိုတာအချိန်မရွေးမိမိတို့ဘဝမှာဆက်ရောက်လာနိုင်တယ်ဆိုတာကိုဒီကဗျာလေးနဲ့ကျေးဇူးတော်ရှင်လေဒီဆရာတော်ဘုရားကြီးများကဆူဆုံးမှထားခြင်းပဲဖြစ်တယ်ပေါ့အဲတော့တည်ခြင်းတရားဆိုတာယောဂီတော်ရှင်တို့အားလုံးနားလည်နေကြပြီပဲ31ဘုံမှာဘယ်ဘုံဘယ်ဌာနတက်နေနေအသေးလွတ်တဲ့ဘုံရဲ့လို့မရှိကောင်းဘူးလူဘုံရောက်ပြန်တော့လဲလူလူသေးကြရတယ်။နတ်ဘုံရောက်ပြန်တော့လဲနတ်လူသေးကြရတယ်။ဗြဟ္မာဘုံရောက်ပြန်တော့လဲဗြဟ္မာလူသေးကြရတယ်။ဘဝခန္ဓာရလာပြီဆိုရင်နေဝင်နေထွက်အချိန်တွေကုန်ဆုံးသွားတာနဲ့အမျှကိုယ့်ရဲ့တဏ္ဍာမှာရှိနေတဲ့ခန္ဓာကြီးကလည်းအိုခြင်းတရားနာခြင်းတရားသိခြင်းတရားတို့ရဲ့နှိပ်စက်တံခံပြီးတကလာတဘဝတခန္ဓာသိဆုံးပြီးတော့မှဘဝတန်တရာကိုပြေးလွှားနေကြရတာပဲလောကထဲမှာတည်ခြင်းတရားတွေနှိပ်စက်တဲ့အတွက်ကြောင့်မလို့ဒါလျင်ပုဂ္ဂိုလ်တို့ပုဂ္ဂိုလ်မြတ်တွေလည်းလောကထဲကပျောက်ကွယ်သွားကြတာပဲဗဒ္ဒကဘာမှာပွင့်ခဲ့တဲ့ဖရာ၄စုမြောက်ရှိသွားပြီဗဒ္ဒကဘာဆိုတာဖရာ၅စုပွင့်တဲ့ကဘာပဲရှေ့ပိုင်းက၄စုပွင့်ခဲ့ပြီဖျားဆိုတာကဟလာအတုလန်အတုမရှိတဲ့ပုဂ္ဂိုလ်ပဲဘုံတော်အနန္တဉာဏ်တော်အနန္တကံတော်အနန္တနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေဒါပေမဲ့ဟလာတဏှေကွယ်သိနေသူတခါခုဆိုတဲ့အတိုင်းပဲအချိန်ကာလရဲ့ရွေလျောနေတဲ့အတွက်ကြောင့်မဟုတ်သားလေ
တကယ်ကိုပဲဘုန်းခံကြီးမားတဲ့ပုဂ္ဂိုလ်တွေလည်းလူလောကတွေကပျောက်ွယ်သွားကြတာပဲအဲ့တော့ဘုန်းခံအကြီးမားဆုံးဖြစ်တဲ့သာသနာတော်ကြီးကမွေးထုတ်ပေးလိုက်တဲ့ဟလာတပည့်သားမိတန်ဃာတော်တွေဒီလိုပဲသူတော်ကောင်းကြီးတွေဟာအချိန်ကာလရဲ့စကားဝါပဲဖြစ်ပြီးတကာလဘဝတန်တရာတွေကချုပ်ပျောက်ချုပ်ပျောက်သွားကြတာပဲဆရာသခင်ယေရှုရှင်ဥပ္ပန္နေတရာကြီးကိုတည်ထောင်ထားတဲ့ ကြည့်ထောင်သွားတဲ့မောကုတ်ဆရာတော်ဘုရားကြီးလည်းဒီတိုင်းပဲပေါ့လောကတွေကနေချုပ်ပျောက်ချုပ်ပျောက်ပြီးတော့သွားနေတာပဲအဲ့တော့ဘဝတန်တရာဆိုတာဒီတိုင်းပါပဲတည်ခြင်းတရားနဲ့ရှင်ဆက်ပြီးတော့သွားလာနေရတဲ့ဘဝတွေကြည့်တယ်ပဲဒါကြောင့်ကျေးဇူးတော်ရှင်မောကုတ်ဆရာတော်ဘုရားကြီးကတိုက်တွန်းစကားအားပေးစကားလေးနဲ့ဆုံးမတော်မူရှာတယ်ချင်းရဲ့ချင်းခါမသိပါပဲတရားမြီမှာမလွဲတာ ချိန်ခါမလစ်မတ်ဖို့ခွင့်တရားကျင့်၍စောင့်နေပါဒါဆရာတော်ဘုရားကြီးဆုံးမခဲ့တဲ့ကာရာလေးပဲလင်္ကာလေးပဲအဲ့တော့ချင်းရဲ့ချိန်ခါမသိပါပဲတေရမိမာမလွဲပါတဲ့ဒီထဲမှာတရားဟောတဲ့ပုဂ္ဂိုလ်တရားနာနေကြတဲ့ဒုဒ္ဒကာရမဘောင်သူတော်ကောင်းတွေကိုသင်မင်းနဲ့ချိန်ဆက်ထားတဲ့ပုဂ္ဂိုလ်ဆိုတာမရှိဘူးเนาะချိန်ဆက်လို့လည်းမရနိုင်ဘူးပေါ့ သင်မင်းဆိုတာဘယ်ချိန်မှခေါ်လိုက်မယ်ဘယ်ရွယ်မှခေါ်လိုက်မယ်ဘယ်နေရာမှခေါ်လိုက်မယ်ဘယ်ပုံစံနဲ့ခေါ်လိုက်မယ်ဆိုတာမသိနိုင်ဘူးမသိနိုင်တာဖြစ်တဲ့အတွက်ကြောင့်မို့လို့သင်မင်းနဲ့ချိန်ဆက်ထားတဲ့ပုဂ္ဂိုလ်ဆိုတာမရှိနိုင်ဘူးသင်မင်းကိုဟလာတဇိုးလက်ဆောင်ဆိုးပြီးတကလာလက်ထိုးထားတဲ့ပုဂ္ဂိုလ်တွေလည်းမရနိုင်ဘူးတဲ့ဒါကြောင့်မြတ်စွာဘုရားကဓမ္မပရပါဠိ
มหาเทนีนามิสุนาเตปิวเบกิสัมมันตะมะโกยะนี้เพิ่นปิลุบบารอเตเมสวาพะยาไต่ต้นจะเปปิวเบกิสัมมันตะมะโกยะนี้เพิ่นปิลุบบารอสุรภวันตันตระสุราตุรโกญญะเนี่ยจี้ไล่เมสุยิงลุเสียฤษีณีเดเนาะอะนี่ลุเสียฤษีสุราบาฤเลโกบวะโกทุกข์โกสะลั้นโกตั้งอ๋องลุจะยะดาเป ကိုမှာအာဟုတုကံကြွေးတရားတွေကလည်းရှိနေသေးတယ်ကိလေသာတရားတွေရှိနေသည်မြတ်အာဟုတုကံကြွေးတရားတွေရှိနေအောင်ပါပဲအဲ့ဒီအာဟုတုကံကြွေးတရားတွေကိုပြပြောင်းအောင်ယခုလိုသာသနာတော်ကြီးနဲ့ကြုံကြိုင်းနေတဲ့အချိန်ဗုဒ္ဓဘာသာမျိုးစိတ်နွယ်စိတ်ဖြစ်နေတဲ့အချိန်ထောင်တက်တဲ့ဉာဏ်နာနဲ့ပြည့်စုံနေတဲ့အချိန်သူတော်ကောင်းတရားကိုအနာဂတ်ဘေးငါးဘေးကြီးလွတ်ပြီးတကလားအာထုတ်ခွင့်ရနေတဲ့အချိန် အဲ့တော့သူတော်ကောင်းတရားဆိုတာအချိန်အားလျော်စွာအားထုတ်ခွင့်ရတာမဟုတ်ဘူးနော်။မြတ်စွာဘုရားကအနာဂတ်ဘေးငါးဘေးဆိုတာနောင်အနာဂတ်မှာဒီဘေးတွေဆိုတာဖြစ်လာနိုင်တာပဲ။ဩနာစာရှာထားပွားတဲ့ဘုပွဲတုံတန်ကဤငါးပြာနောင်ကဖြစ်လက်တန်းနဲ့ဘောတန်တရာနဲ့ဆက်ဆက်ပြီးသကာလခန္ဓာနဲ့ဆက်ဆက်ပြီးသကာလဩဘေးတွေဆိုတာလည်းဖြစ်ပေါ်နေပြီ နာဘေးတွေဆိုတာလည်းဖြစ်ပေါ်နေပြီ။ဩနာစာရှာအစားအသောက်အရေးစားတွေစားချက်လာရှားပါပြီတကလားငတ်မို့ခေါင်းပါတဲ့ဘေးကြီးတွေဆိုတာလည်းဖြစ်ပေါ်လာအောင်ပါနော်။အဲကွဲတုံတန်ကလူလူသင်ခဲ့တဲ့ဘေးတွေဖရာလက်ထဲတုန်းကလည်းဖြစ်ခဲ့ပြီးပြီ။နောင်လဲဒီဘေးတွေကဖြစ်နိုင်သေးတာပဲ။အဲ့ဒီအနာဂတ်ဘေးကြီးငါးဘေးလွတ်ကင်းနေတဲ့အချိန်မှာတဲ့ นิมิโรก็แลลุผิดลุบัวยะณีบีแต่เจ้าพระพุทธเจ้าพระญาติก็ไต่ต้นลงเลยซ้อมมาเดพระอสงมาลุขอได้ตาธนาโรจีเนี่ยจုံใจณียาดาก็อคาก้องเนี่ยพุทธบาตามิวสิกเนี่ยที่ผิดณียาดาก็บวากองตาธนาปะมา 50ပြမကြဘူးတဲ့တရားသာသနာတွင်မှာတိတ္တပေါ်လာတဲ့ဝိပဿနာအားထုတ်ဖို့ကြီးနဲ့ကြုံကြိုက်နေရတာကအခွင့်ကောင်းတဲ့အခါကောင်းရေဘဝကောင်းရေအခွင့်ကောင်းရေဒီအကောင်းဆုံးမျိုးနဲ့ကြုံကြိုက်နေတဲ့အခါကာလကြီးမှာပမာဒအဝိဇ္ဇာတရားတွေကြီးဆိုးပြီးတကလာမေလျော့ပေါ့ဆနေခဲ့ကြမယ်ဆိုလို့ရှင်ရင်တေဘုတ်တေဝကြတော့မျက်ရည်ပေါက်ကြီးငယ်ကြပြီးတော့နောင်တကြီးစွာနဲ့ဏီကုန်းချုပ်ရတတ်တယ်တဲ
วิปริตาดีโนมาหูวุฒาเด